မင်္ဂလာပါရှင်။ဗမာဒီမိုကရေစီကွန်ဆာဗီဒီစီမှာနှုတ်ဆက်တာပါရှင်။ကျမတို့ဆန္ဒပြပါတယ်။ကျမဒီနေ့ဖတ်ကြားမှာကတော့မြို့သားလူငယ်ကွန်ရဲ့နိုင်ငံရေးအကျဉ်းသားဦးညီဆောင်ရှောက်ရေးအသင်းမှာထုတ်ပြန်လိုက်တဲ့တရားစာရင်းတဲ့အမှုခံချင်းဖတ်ကြားမှာဖြစ်ပါရှင်။နိုင်ငံကွန်ရဲ့မှာပါဝင်တဲ့မြို့သားလူငယ်ကွန်ရဲ့မှာနှစ်ရက်တလ 2018ကိုပေးရတာဝင်ကြီးခဲ့ပါတယ်။ အလူငယ်ရှားပါမှုဝေချက်တဲ့မှုများကြောင့်အထူးရောက်အောင်ဆောင်ရွက်နိုင်ခဲ့ပါဦး။ဒါပေမဲ့လည်းတလပိုင်းမှာစပြီးယခုထိတိုင်အောင်နိုင်ငံရဲ့ချားမအလူရှင်များမိမပေါ်လို့သောမြန်မာနိုင်ငံမှာအလူရှင်များထောက်ပံ့ပေးရမှုကြောင့်အလူမျိုးပေါင်းမှာ 19ချက်ဖြင့်အကျဉ်းချနေကြသောနိုင်ငံရေးအကျဉ်းသားများအားနှင့်၎င်းတို့၏မိသားစုများကိုထောက်ပံ့ခြင်းဖြင့်ညီများတွင်နေပါစေကာကိုစူးစမ်းထောက်ပံ့နေခြင်းဖြစ်ပါသည်။ကျမတို့အားလုံးငြင်းချမ်းစွာစားသောက်နေထိုင်ကြခြင်း၌ဤသို့နေထိုင်နိုင်အောင်လုပ်ဆောင်ပေးခဲ့ကြသောနိုင်ငံရေးအကျဉ်းသားများရှိနေသည်ဟုတည်ရာကျေးဇူးတင်နေသင့်လာပါသည်။ ထောင်တွင်ရောက်နေကြသောအကျဉ်းသားများမှလည်းဤသို့တတိယလုံဆောင်ပေးမှုအပေါ်ကျေးဇူးတင်ဝမ်းသာနေပါမှာ။တနည်းဆိုရသောအကောင်တို့အတွက်အားစီးဖြင့်မှတ်တင်နေပါမယ်။ဤသို့တက်နိုင်သည့်ဘက်ကထောက်ပံ့ပေးရနေရ၌လိုအပ်သည်များကိုဝင်ရောက်ထောက်ပံ့နိုင်ပါကြောင်းကိုအသိပေးနှိုးဆော်အပ်ပါတယ်ရှင်။ထောက်ပံ့ပေးရရမယ်လေအကျဉ်းသားအမည်စီးနှင့်တကွာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှငွေလက်ခံပေါ်ချဖို့ပြန
တယ်လီဖုန်းနံပါတ်3963392184အီးမေးလ် address ကတော့ thainumya@gmail.com မချူချူအောင်တယ်လီဖုန်းနံပါတ်3963392186အီးမေးလ် address ကတော့ chu.sweetie.9@gmail.com မန္တန်တာအောင်ဖုန်းနံပါတ်ကတော့3963392305အီးမေးလ် address ကတော့ new.myanmar.foundation@gmail.com ကိုကောင်းထက်ပိုင်းဖုန်းနံပါတ်3963392185email address ကတော့ kang97@gmail.com လို့ဆက်သွယ်လို့နိုင်ပါမယ်ရှင်။ဒီပါပြည်သူအားလုံးနိုင်ငံရေးအကျဉ်းသားများအပေါ်တည်တံ့နားလည်ပေးမှုအပေါ်လည်းလူသားလူငယ်ကိုရင်နိုင်ငံရေးအကျဉ်းသားကိုကြီးဆောင်ရှောက်ရေးခွဲကထောက်ရကျေးဇူးတင်ရှိနေပါတယ်အကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်။ဒီတဲ့လေးနဲ့ပတ်သက်ပြီးအသေးစိတ်အချက်အလက်များကိုသိရှိလိုပါကကျမတို့ Pharmacy Credit Concern PDC ရဲ့ website ဖြစ်တဲ့ www.btcpharma.org ကိုရောက်ကြည့်ရှုနိုင်ပါလိမ့်ရှင်။